မင်္ဂလာပါရှင်VOA TV Magazine စီစဉ်အားကြိုဆိုပါရစေ။VOA TV Magazine စီစဉ်ကိုနေ့စဉ်မြန်မာစံတော်ချိန်မနေ့9:00ကနေပြီးတော့9:30ကနေ့ဒီချိန်ညနေ9:30ကနေ9:30ဒီချိန်တရက်ကို2ချိန်ထုတ်လွှင့်ပေးနေပါတယ်။တနင်္ဂနွေနေ့မနေ့တိုင်းပတ်စဉ်စီစဉ်သစ်တွေကိုတင်ဆက်သွားမှာပါ။ ဟုတ်ကဲ့ကိုကြောင်လေးအခုနှစ်ထောင်တစ်ဆယ်ခုနှစ်ဇွန်လတုတိယပတ်အတွက်အစီအစဉ်မှာရောဗာရီးယားထူကြတဲ့သတင်းတွေပါပါလဲရှင်မြန်မာနဲ့မြောက်ကိုရီးယားနှစ်နိုင်ငံဆက်ဆံရေးနဲ့ပတ်သက်တဲ့ဆွဆွဲချက်တွေရှိနေတဲ့အချိန်မှာသူ့အနေနဲ့မြန်မာပြည်ကိုမသွားတင်သေးဘူးလို့အမေရိကန်ထက်လွှတ်တော်မှဂျင်ဝက်ကပြောဆိုပြီးတော့သူ့ရဲ့မြန်မာပြည်ခီးစဉ်ကိုရွှေ့ဆိုင်းလိုက်ပါတယ်တရုတ်ဝန်ကြီးချုပ်ဝမ်ဂျာပေါင်ရဲ့မြန်မာနိုင်ငံခီးစဉ်တွင်းမှာစီးပွားရေးစွန့်အင်ကိစ္စတွေအပြင်နိုင်ငံငယ်ချာတည်ငြိမ်ရေးအတွက်စစ်ဆေးရတဲ့သဘောတူညီချက်တွေရနိုင်ခဲ့ပါတယ်အခုပထမဆုံးတော့မြန်မာနဲ့နိုင်ငံတကာသတင်းတွေကိုကြည့်ကြရအောင်ပါရှင် America Telluto, she Ashane Pacificita, Nanganaja, Sakomtia Okta, Telluto, Matt Jim Webb, Ha, Mamanango Tome, two year keys in which she sang like party. So not don't yet, Tainang and Bangobuma, Jim Party, the Renza Shinemama, Mamma Pine, Melkuria, Sessa, but the Nemu, Melkuria, Nemimago, Lenadi, Timpo, Nemuri, Shina, Nesure, Matanga Boya, Kisarina, but the Bido, Suswejati, Shinida Jow, Dilu Chain Muma, Tunin, Mamma Pigo, Matuatin, the Wulu, Yusabido, Agulu keys in who Pepelea Alu. မစ္စတာဝက်ကဆိုပါတယ်မြန်မာနဲ့အမေရိကန်ကြားကိစ္စရပ်တွေအားလုံးကိုထုတ်ဖော်ပြောဆိုဆွေးနွေးနိုင်မှုအမေရိကန်သမ္မတကိုယ်တိုင်မြန်မာအရေးဆိုင်ရာထူးကိုယ်စားလှယ်တူဦးကိုခန့်အပ်တင်တဲ့အကြောင်းကိုလည်းထပ်လွှတ်တော်မှမစ္စတာဝက်ကပြောပါတယ်မြန်မာနိုင်ငံကိုသွားမဲ့သူရဲ့ခီးစဉ်ဟာစစ်ဆေးရကောင်းဆောင်နေနေပဲတွေ့ဆုံမှာမဟုတ်ဘဲနဲ့နှစ်ပေါင်းများစွာမြန်မာပြည်သူတွေရဲ့အရေးဆောင
ဒီခီးစဉ်အတွင်းမှာသဘောတူလက်မှတ်ရေးထိုးခဲ့ပါတယ်။ဇွန်လ၂ရက်နေ့နဲ့၃ရက်နေ့တွေကသွားရောက်ခဲ့တဲ့နှစ်ရက်ကြာမြန်မာနိုင်ငံခီးစဉ်အတွင်းတရုတ်ဝန်ကြီးချုပ်ဟာမြန်မာစစ်အစိုးရခေါင်းဆောင်ဗိုလ်ချုပ်မူကြီးတန်းရွှေအပါအဝင်မြန်မာစစ်အစိုးရအရာရှိတွေကိုတွေ့ဆုံခဲ့ပါတယ်။စစ်အစိုးရကျင်းပမဲ့ရွေးကောက်ပွဲနဲ့ပတ်သက်လို့မြန်မာနိုင်ငံအတွင်းကသက်ဆိုင်ရာအ
ဒီကနေ့ကစားပြီးတော့ထိုင်းနိုင်ငံရဲ့လွှတ်တော်အတွင်းမှာအခြေတင်ပြောဆိုခဲ့ကြပြီးလွှတ်တော်မှတ်တချို့ကဝန်ကြီးချုပ်အဘိစိဝတ်ချာချီဝတ်ကိုအယုံကြည်မရှိတဲ့အဆိုတင်သွင်းခဲ့ကြပါမယ်လေ အောက်လွှတ်တော်အတွင်းမဲခွဲမှုတွေမှာ246မဲ၁၈၆မဲနဲ့ဝန်ကြီးချုပ်ကအသာရခဲ့ပြီးတော့သူ့ကိုထောက်ခံသူတွေကလက်ရှိညွန်ပေါင်းဆိုးအမအများစုဖြစ်နေလို့ သူတို့ကိုကျေးဇူးတင်တဲ့ကြောင်းဝန်ကြီးချုပ်အဖြစ်ကပြောခဲ့ပါတယ်။ဘန်ကောက်မြို့လယ်ကောင်မှာချိန်နှလားကြာအောင်ဆန္ဒတွေပြခဲ့ကြတဲ့အနီရောင်အင်ဂျီဝိအစိုးရဆန့်ကျင်သူတွေကိုရှင်းလင်းခဲ့တဲ့နေရာမှာဝန်ကြီးချုပ်အဖြစ်ဟာစစ်တပ်ကိုအလွန်ကြုံတုံ့ဆဲမှုတွေရှိခဲ့တယ်လို့အတိုက်ခံဖူးအပ်ထိုက်ပါတီဘက်ကဆွဆွဲပါတယ်။အစိုးရဟာလူခွင့်ရေးချိုးဖောက်မှုတွေကိုလည်းလုပ်ခဲ
ဆိုပြီးတော့2000လောက်ကတန်းရတဲ့ရခဲ့ကြတာပါဝန်ကြီးချုပ်ကတော့အစိုးရတပ်ဖွဲ့တွေကိုတိုက်ခိုက်တဲ့သူတွေကြောင့်အပြန်အလှန်ပြစ်ခတ်မှုတွေဖြစ်ခဲ့ရတာလို့ဆိုပါတယ်ဒီကိစ္စတွေကိုလွတ်လပ်တဲ့စုံစမ်းစစ်ဆေးမှုလုပ်တဲ့အခါမှာသူ့ဘက်ကဘာမှဝင်ပြီးတော့ဆွတ်ဖက်မှာမဟုတ်ဘူးလို့လည်းဝန်ကြီးချုပ်ပြစ်စစ်ကကြေပေးထားပါတယ်ခင်ဗျာ တောင်နေမြောက်ကိုရီးယားနှစ်နိုင်ငံအကြားတင်းမာမှုတွေတိုးလာနေတာဟာအချိန်မရွေးစစ်ဖြစ်သွားနိုင်တယ်လို့ဆွစ်ဇာလန်နိုင်ငံဂျနီဗာအခြေစိုက်မြောက်ကိုရီးယားတန်တမန်ရီဂျန်ကွန်ကပြောပါတယ်မြောက်ကိုရီးယားပြည်သူတွေကဘယ်လိုအခြေအနေမျိုးနဲ့ပဲဖြစ်ဖြစ်တုံ့ပြန်သွားဖို့အစဉ်သင့်မယ်လို့လည်းသူကပြောပါတယ်တင်းမာမှုတွေဖြစ်လာရတာနဲ့ပတ်သက်ပြီးတောင်ကိုရီးယားနဲ့အမေရိကန်ကိုသူကအပြစ်
ွင့်နဲ့ဆွဆွဲချက်ပဲလို့လဲဆိုပါတယ်တင်မောနှင်းမြုပ်မှုကြောင့်တင်မောသား46ဦးသေဆုံးခဲ့ရပါတယ်ဒီကိစ္စဟာ1950ကနေ53ခုနှစ်အထိဖြစ်ပွားခဲ့တဲ့ကိုရီးယားစစ်ပွဲအပြင်းထန်ဆုံးတင်းမာမှုအဖြစ်တောင်နဲ့မြောက်ကိုရီးယားနှစ်နိုင်ငံအကြားမှာရှိလာနေတာပါရှင်ဂျပန်ဝန်ကြီးချုပ် Yukio Hatoyama ဟာဝန်ကြီးချုပ်တက်တန်တစ်နှစ်မပြည့်ခင်မှာပဲရာထူးကနေနှုတ်ထွက်သွားပါတယ်ဂျပန်နိုင်ငံ Okinawa ကျွန်းမှာရှိနေတဲ့ American စစ်စခန်းပြောင်းရွှေ့ရေးကိုသူဝန်ကြီးချုပ်လုပ်ဖို့မဲဆွယ်စည်းရုံးခဲ့တုန်းကဂရိတွေပေးထားခဲ့ပေမဲ့လည်းတကယ်တမ်းမှာဖြစ်မလာလို့ဇွန်လ2ရက်နေ့တုန်းကပဲဝန်ကြီးချုပ်အဖြစ်ကနေသူနှုတ်ထွက်မယ်လို့ကြေညာခဲ့တာပါသူရဲ့နေရာကိုယူမဲ့သူတွေထဲမှာထိတ်ဆုံးကပြင်းနေသူတူကတော့လက်ရှိဗန်ဒါရေးဝန်ကြီးနာအိုတိုကန်ပါအသက်63နှစ်ရှိပြီဖြစ်တဲ့မစ္စတာနာအိုတိုကန်ကိုနိုင်ငံရေးဝန်ကြီးနဲ့တရားဥပဒေဆိုင်ဝန်ကြီးတွေကလည်းဝန်ကြီးချုပ်ယာဒူးအတွက်ထောက်ခံချက်တွေပေးထားပါတယ်နှုတ်ထွက်သွားခဲ့တဲ့ဝန်ကြီးချုပ်အာတိုယာမဟာမြန်မာဒီမိုကရေစီကိုထောက်ခံအားပေးသူတူလည်းဖြစ်ပါတယ်လေးနှစ်တွင်ယာဒူးကနေနှုတ်ထွက်သွားကြတဲ့ဝန်ကြီးချုပ်တွေထဲမှာမစ္စတာဟာတိုယာမဟာစရုပ်ထမြောက်ပုဂ္ဂိုလ်ဖြစ်ပါတယ်ခင်ဗျာဂါဇာဒေသမှာရှိတဲ့ပါလက်စတိုင်းတွေအတွက်လူသားချင်းစာနာတဲ့အကူအညီပေးရေးပစ္စည်းတွေတင်ဆောင်ထားတဲ့တင်မွန်တစုဟာမေလ31ရက်နေ့ကမြေထဲပင်လယ်အတွင်းအစ္စရေးတပ်ဖွဲ့တွေရဲ့အင်အားသုံးဟန်တာမှုတွေကြောင့်တင်မွန်ပေါ်မှာပါလာကြတဲ့ပါလက်စတိုင်းအရေးထောက်ခံလှုပ်ရှားသူ9ဦးသေဆုံးခဲ့ရပါတယ်။အစ္စရေးဘက်ကဂါဇာဒေသကို3နှစ်ကြာပိတ်ဆို့ထားတာပြန်ပြီးရုပ်သိမ်းပေးဖို့ရည်ရွယ်ချက်နဲ့တင်မွန်6စီးနဲ့ကူညီရေးပစ္စည်းတွေတင်ပြီးဂါဇာဘက်ကိုထွက်ခဲ့ကြတာပါ။တင်မွန်တွေပေါ်မှာပါလက်စတိုင်းထောက်ခံရေးလှုပ်ရှားသူ600ကျော်ပါဝင်ခဲ့ပါတယ်။ Israel ရဲ့အင်အားသုံးဟန်တာမှုကိုမကျဉ်းနှက်တဲ့အကြောင်းနိုင်ငံတော်တော်များများကဝေဖန်နေကြပါတယ်။အထူးသဖြင့်အရှေ့အလယ်ပိုင်းဒေသကနိုင်ငံတွေပါတူရကီခေါင်းဆောင်တွေကအခုကိစ္စကြောင့် Israel နဲ့တူရကီအကြားဆက်ဆံရေးကိုဆိုးဆိုးဝါးဝါးထိခိုက်သွားပြီလို့ဆိုပါတယ်။ဒါဟာမိတ်ဆွေကောင်းတူဆုံးရှုံးရတာပဲလို့လည်းပြောပါတယ်။ရေမင်းနိုင်ငံမှာလည်းအစိုးရကိုယ်တိုင်ကလှုံ့ဆော်တဲ့လူဒုဆန္ဒပြပွဲကြီးတစ်ခုလုပ်ခဲ့ပါတယ်။လေဗနွန်နိုင်ငံမှာလည်းအစ္စရေးစန့်ကျင်ရေးလူဒုဆန္ဒပြပွဲကြီးလုပ်ဖို့ဟစ်စ်ဘိုလာခေါင်းဆောင်ကတိုက်တွန်းထားပါတယ်။အီရန်သမ္မတမမုတ်အမာဒနီဂျက်ကလည်းဒေသရင်းနိုင်ငံတွေရဲ့မကျေနပ်မှုတွေဟာအစ္စရေးကိုမြေလှမ်းပစ်နိုင်တယ်လို့ချိန်ချောက်ပါတယ်။အစ္စရေးဘက်ကတော့အခုကိစ္စဟာကိုယ့်ကိုယ်ကိုကာကွယ်ဖို့လုပ်ရတဲ့ကိစ္စလို့ပြောပါတယ်။အိမ်နီးချင်းအီဂျစ်နိုင်ငံကလည်းပိတ်ဆို့ထားတဲ့ဂါဇာနယ်ကြားဒေသကိုပြန်ဖွင့်ပေးကိုစဉ်းစားနေပါတယ်ကုလသမဂ္ဂအတွင်းရေးမှူးချုပ်မစ္စတာဘန်ဂီမွန်ကလည်းနေကြားပိတ်ဆို့မှုတွေကိုပြန်ဖွင့်ပေးဖို့အီဂျစ်ကိုတိုက်တွန်းနေတာပါတင်းမောကိစ္စကိုလည်းဖြစ်နိုင်သမျှနီးလန်းတွေနဲ့စုံစမ်းစစ်ဆေးမှုတွေလုပ်ဖို့မစ္စတာဘန်ဂီမွန်ကစဉ်းစားနေပါတယ်ရှင်အမေရိကန်ပြည်ထောင်စုမက္ကဆီကိုပင်လယ်ကွေ့မှာရိုးဖိတ်သွားခဲ့တဲ့ရင်းနှံတွေရှင်းလင်းရေးနဲ့တဘောပတ်ဝန်းကျင်ပြန်လည်ထိန်းသိမ်းကိစ္စတွေကိုရေရှည်တာဝန်ယူလှုပ်ဆောင်သွားမယ်လို့ BP လို့ခေါ်တဲ့ Britishpetroleum company ကဇွန်လ3ရက်နေ့မှာပြောလိုက်ပါတယ်။ရင်းနှံတွေစတင်ရုပ်ဖိတ်ပြီးတော့သတင်း6ပတ်အတွင်းမှာ Louisiana, Alabama နဲ့ Mississippi ပြည်နယ်တွေမှာရှိတဲ့ကမ်းခြေတွေကိုရင်းနှံတွေရောက်လာခဲ့လို့တော်ရိုင်းတရိတ်ဆန်တွေတေချေပစ္စည်းရတယ်လို့ပဲကူးတန်းရောင်းဝယ်ရေးနဲ့ငါးဖက်တဲ့လုပ်ငန်းတွေလည်းထိခိုက်ခဲ့ရပါတယ်။ရင်းနှံမိုင်းတောအုပ်တွေတဲကိုရင်းနှံတွေဝင်မလာအောင်တဲတွေနဲ့တမန်တုတ်ပြီးတော့ကာဖို့ Louisiana အုပ်ချုပ်ရေးမှူးကတည်ပြုပြီးတော့ကမ်းခြေတွေကတော်တော်များများမှာကာဖို့ခဲ့ကြပါတယ်။အဲ့ဒီရင်းနှံရုပ်ဖိတ်မှုနဲ့ပတ်သက်ပြီးတော့အမေရိကန်အစိုးရရဲ့တုံ့ပြန်ဆောင်ရွက်ချက်တွေအပေါ်မှာဝေဖန်မှုတွေထွက်ပေါ်ခဲ့ပေမဲ့သမ္မတအိုဘားမားကတော့အဲ့ဒီဝေဖန်တာတွေကိုခုခံကာကွယ်ပြီးတော့ပြောပါတယ်ရင်းနှံတွေဟာလူဝီဇီယားနာပြည်နယ်ကနေပြီးတော့တခြားပြည်နယ်ကမ်းခြေတွေကိုရောက်လာလို့စီးပွားရေးနဲ့ခီးသွွားလုပ်ငန်းတွေလည်းထိခိုက်မှုတွေအကြီးကျယ်ဖြစ်နေပါတယ်ခင်ဗျာ